မင်္ဂလာပါဒီခေါက်မှာတော့ကိုချက်ထွန်းရဲ့အစ်တထွက်ရှိလာတဲ့ရှင်သဘောဖြစ်တဲ့ My Dear ဆိုတဲ့ရှင်လေးကိုအတူတူသွားနာထောင်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာ။အဆန်းလေးနော်အဆန်းလေးနော်ရှင်တီလုံးလေးရဲ့တနင်္ဂနွေနေ့ဆိုတော့ဒါတောင်တိုင်ယုံပါလေရုံးပိရရုံးပိရရုံးပိရဆိုတော့ဒါဘောလုံးပွဲကြည့်ပဲညာဘက် AC နားပဲဗာညာပုံစံဟာလာတနင်္လာဆိုရင်လာဟုတ်ပြီဒါရုံးခွင့်ပြီချိန်ဆိုတဲ့နေရာစောစောစီစီရောက်ခဲ့ဖို့ရသူမပြန်နေတာဘတ်စကားကိုတူးသူစိတ်ဆိုးမဆိုးမြင်မြန်ဆန်ဆန်ရောက်စမ်းခွေအင်္ဂါမှဆုံးမယ်ဟုတ်ပြီဟုတ်ပြီဒီတချိန်ရေးစားရတဲ့သေးကြတဲ့ဒါဆိုရင်တော့နော်ကြာပါလဲဆိုတော့ခနဲ့ရလုံးလုံးတာအလုဆင်းရမဲ့လူပဲဖြစ်နိုင်မယ်။နေရတကရှောက်သွားမယ်လူကျင်နာယူကွယ်ဟာမပြတ်ပါဘူးစိတ်မဆိုးပါဘူးအရှိယူပုံတဖူး family day မှာယူပါလဲပါလဲပါလဲလူကျင်နာယူကွယ်ဟာမပြတ်ပါဘူးစိတ်မဆိုးပါဘူးအရှိအဲဟုတ်ပြီအရှိယူပုံတဖူးအရှိယူပုံတဖူး family day မှာယူဟုတ်ပြီဗျာအရှိယူဗုဒ္ဓဘုဖန်နီတဲမှာယူဟုတ်ပြီဒါပေမဲ့တစ်လုံးပထမရင်ဆုံးကြိုက်တယ်ကြိုက်တယ်အဲ့ဒါကြိုက်တယ်လားဗားတယ်ဗားတယ်အရှိယူအရှိယူဗုဒ္ဓဘုဖန်နီတဲမှာယူဒါပေမဲ့တစ်လုံးပထမအရင်ဆုံးဟာအရှိယူဗုဒ္ဓဘုဖန်နီတဲမှာယူဒါပေမဲ့တစ်လုံးပထမရင်ဆုံးနေဝေသွားတော့မမေးလိမ့်မယ်စိတ်ဆိုးဖို့တော့ခရလိမ့်မယ်ရှင်းနိုင်ကလေးတွေဝေနာနောင်နာတွေညာညာဆိုနေလို့မပြောကော်ဖီတစ်ခွက်တောင်းလို့တော့စဉ်းစားစရာမေးချောင်းမှာကောင်းနေအောင်လို့လာတတကြပြရစ်တယ်လို့ပဲညာညာဆိုအေးလို့ပြောကော်ဖီတစ်ခွက်တောင်းလို့တော့ဟုတ်ပြီညာညာဆိုနေလို့မပြောကော်ဖီတစ်ခွက်တောင်းလို့တော့စဉ်းစားစရာမေးချောင်းမှာကောင်းနေအောင်လို့လာရှင်းသန်းခြင်းရဘွားလေးကိုတီမလေးတော့ပြူခဲ့ပါဆွေချင်းလူမြောင်စီအားလုံးကောင်းဖို့ပြစ်ပေးပါအဲ့ဒါတောင်ကကိုရှယ်တော့သွားရောက်အားပေးလို့ရပါတယ်အကီဘောကတော့ကိုထွက်ပါကြာတာပဲဟုတ်ပြီဆိုဗုဒ္ဓဘူးပြီးတော့သူကြာတာလေနော်ဒါခုနှစ်ရက်လုံးတနင်္ဂနွေညကြီးစဆူတာဟာလားတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဘူးရောက်သွားပြီကူကြာတာလေးစမယ်ဒီရောက်ခဲ့ရင်မိုးပွဲလေးများတွဲဝဲကြတာဒီသားပြန်ပြီလေဒီအချိန်တွေမှာလေးဘုံလေးဆက်လို့ပြောပြရင်လည်းခေါ်လာပြန်ပြီလေအတွေ့ထဲမှာမင်းလုံလိုက်ဆုံးပါမင်းတောက်ကြမှာဆိုလာခဲ့ကိုချိန်ဆိုတာရနေဟုတ်ပြီတောက်ကြပါဆိုလာတဲ့ကိုရှေးဆုထားတဲ့နေရက်ကိုဟုတ်ပြီပြုံးလေးနဲ့စီလို့ကြိုးကရှူတာနေသလိုလိုစိတ်ကူးထဲမှာမင်းညံလုံးထဲမှာမင်းစနေမှာဆိုရှစ်တွဲဝင်ရှင်တွေကုန်စီချင်းအော်စနေနေ့ထိရောက်လာရတော့စနေနေ့ထိရောက်လာစနေမှာဆိုရှစ်ကျောင်းဝင်ရွေးခွင့်ရွေးနေကုန်စီချင်းဘာရင်းညာတွေပြစမ်းခဲ့လူကျင်နာယူပွဲအမပြတ်ပါဘူးစိတ်မဆိုးပါတော့ဒီစာသားထကလာအရှိဟာမပြတ်ပါဘူးစိတ်မဆိုးပါဘူးနာယူပွဲဟာမပြတ်ပါဘူးစိတ်မဆိုးပါဘူးအရှိယူဗုဒ္ဓဘူး family day မှာယူအရှိယူဗုဒ္ဓဘူး family day မှာယူဒါပေမဲ့တစ်လုံးပထမရင်ဆုံးနေဝေသွားတော့မမေးလိမ့်မယ်စိတ်ဆိုးဖို့တော့ခရလိမ့်မယ်ရှင်းနာရေးကလေးတွေဝေနာနောင်နာတွေဒါသူခုနကပါ chorus ပါဟာလားဘယ်လိုပြောမှဟာလားဟုတ်ပါတယ်ဆိုဘူရခရလိမ့်မယ်ရှင်းနာရေးကလေးတွေဝေနာနောင်နာတွေညာညာဆိုနေလို့မပြောကော်ဖီတစ်ခွက်တောင်းလို့တော့စဉ်းစားစရာမေးချောင်းမှာကောင်းနေအောင်လို့လာရှင်းသန်းခြင်းရဘွားလေးကိုတီမလေးတော့ပြုခဲ့ပါငါဆွေချင်းလူမြောင်စီအားလုံးကောင်းဖို့ပြစ်ဟုတ်ပြီဟုတ်ပါဟုတ်ပြီအဲဒါကြောင့်ဒီနားလေးကြိုက်တယ်ဒီနားလေးဆော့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 ပါလေဆော့ကြတော့ကြိုက်တဲ့နေရာအဲအရှိယူဗုဒ္ဓဘူးဖရမီထဲမှာယူအဲကျောင်းအဲ့နားလေးတော့ကြိုက်ဆုံးဆိုနေဝေသွားတော့မမေးလိမ့်မယ်စိတ်ဆိုးဖို့တော့ခရလိမ့်မယ်ရှင်းနာရေးကလေးတွေဝေနာနောင်နာတွေညာညာဆိုအေးလို့မပြောဟုတ်ပြီဟုတ်ပြီဟုတ်ပြီနော်ဒါပါလေတနေ့ကနေတနေ့လားဗျာနာဗုဒ္ဓဘူးသူရှိဦးအဲ
说说说，这样唱一唱呗。等你们对等你了，你阿妈说了别那，我的不对是糊涂，家大别离大内有，到家你妈母，是你你妈母。不了不了不了，把把住那有，等你们对等了，你阿妈说了别那，我的不对是糊涂，家里大内有。好比好比了，不得不读是无读，家里大内有，哎，好点了呐，家也内啊啦，哈哈，家里大内不得不大内，老比啥来的嘞？家里大内有呢。那边呐，不得不读是无读，家大别里大内有，到家里嘛没，是你里嘛没，是有不得不 family 里嘛有。好比好比了，大伟妹在那弄，不愁嘛一手，好比，给好比这些人家的大爷，知道喽。这道嘛，对吧？隔壁过车水的也下雨了，大雨了，拿汤炉压完的，大压完了，阿贝路压完的，你得啥收着的哦？然后比如这库嘛，就来收对吧？拜拜吧。